အားလုံးပဲမင်္ဂလာပါ Ryan Entertainment Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ယနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဂေါတမမြတ်စွာဘုရားရဲ့ဘုဒ္ဓဝင်အပိုင်း1အစီအစဉ်လေးမဆက်ခင်မိတ်ဆွေတို့ကိုကျွန်တော်အကူအညီတောင်းစီရာတစ်ခုရှိပါတယ်မိတ်ဆွေတို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကြည့်တဲ့အခါမှာ VPN လေးတွေခံပြီးကြည့်စေချင်ပါတယ်မိတ်ဆွေတို့ဒီလို VPN လေးတွေခံပြီးကြည့်ခြင်းအပြင်ကျွန်တော်ကိုအကူအညီထောက်ပံ့ရရောက်ပါတယ်ဒါဆိုရင်အစီအစဉ်လေးကိုစလိုက်ကြရအောင်ဂေါတမမြတ်စွာဘုရားရဲ့ဘုဒ္ဓဝင်အပိုင်း1အလောင်းတော်တေတကေတုနတ္တာကျွန်တော်တို့ဂေါတမမြတ်စွာဘုရားအလောင်းတော်သည်လေးတင်ချင်းနဲ့ကဘာတသိန်းကာလအတွင်း၌ပွင့်တော်မူကြသောမြတ်စွာဘုရားပေါင်းနှစ်ကျိတ်ရှစ်စုတို့တွင်ဒီပင်ကရာမြတ်စွာဘုရားအစကတ္တပမြတ်စွာဘုရားတိုင်အောင်24စုကုန်သောမြတ်စွာဘုရားတို့၏အထံတော်တို့၌ဤသူကလောကသုံးပါးတွင်ဘုရားစင်စေဧကံဖြစ်လိမ့်မည်ဟုထိုမြတ်စွာဘုရားတို့ဤနိယတာဗျာဒိတ်ပံကိုစင်မြန်ပန်ဆင်တော်မူခဲ့၍ပါရမီစာကစရိယချင်းဝတ္တုကိုလေးတင်ချင်းနဲ့ကဘာတသိမ့်ကြအောင်ဘာဝနာ၄ပါးတို့ဖြင့်ပွားများအားထုတ်တော်မူခဲ့ပြီးဘုရားဖြစ်ကြောင်းတရားအပေါင်းတို့ဤဂုံလုံးပြေဝခြင်းအထုတ်အထိတ်တို့ရောက်တော်မူခဲ့သဖြင့်ပါရမီဖြည့်ရာကာလဘဝအာလုံးတို့၏အဆုံးဖြစ်သောဝေတန်လျာမင်းဖြစ်တော်မူ၏ထိုဝေတန်လျာမင်းဘဝ၌အသက်မရှိသောမဟာပတ္ထဝီမြေကြီးကိုဆင်လျက်ခုနှစ်ကြိမ်တိုင်တိုင်ရင်းရိုင်ငိမ့်ငိမ့်တသိမ့်သိမ့်တုံလုံးချောက်ချားအောင်ထူချားလွန်ကဲအံ့ဩမဆုံးတူနှုံးမထင်အထွတ်တင်တကဲ့သို့ကျင့်စဉ်တော်မြတ်အရရတ်တို့ကိုဖြည့်ကျင့်တော်မူလျက်အတတန်အတိုင်းတည်နေပြီလျင်စုတေသောအခါတူတိတာနတ်ပြည်၌အလောင်းတော်တို့ဤဓမ္မတာအတိုင်းနတ်တကာတို့ထက်လွန်သာထူးကဲ့သောအသက်ရှိခြင်းအစင်လှခြင်းချမ်းသာကြီးခြင်းစီးစိမ်အချမ်းရံပေါ်များခြင်းအဆိုးရခြင်းသုံးဆောင်ခံစားအပ်သောရူပါယုံတို့တာလွန်ခြင်းတတာယုံတို့တာလွန်ခြင်းကန္နာယုံတို့တာလွန်ခြင်းရတယုံတို့တာလွန်ခြင်းဘောဓဘယုံတို့တာလွန်ခြင်းတည်းဟုသောဂုံကျေးဇူးဆယ်ပါးတို့ဖြင့်တခြားသောနတ်တို့ကိုလွှမ်းမိုးတာလွန်သည့်တေတကေတုအမည်ရှိသောနတ်သားဖြစ်တော်မူလေတဲ့အလောင်းတော်တေတကေတုနတ်သားသည်တုတိတာနတ်ပြည်၌ထိုတုတိတာနတ်တို့၏တတ္တန်အပြည့်ကြီးစွာသောနတ်စည်းစိမ်ချမ်းသာကိုစံတော်မူလျက်နတ်တတ္တန်စေဂုံလူကန်ဒီ၌လူတို့၏အရေးအတွက်အားဖြင့်နှစ်ပေါင်းတစ်ထောင်များလိုသောအခါသုဒ္ဓဝါဒမြမမင်းတို့သည်ဤသို့ကြွေးကြော်လေကြကုန်နေ။"အိုအချင်းတို့ယင်းနေ့မှနောက်နှစ်ပေါင်းတစ်ထောင်ဆေးရောက်သောအခါဤလူပြည်လောက၌တပ်ပေညူမြတ်စွာဘုရားထင်ရှားပွင့်တော်မူလိမ့်မယ်။ကောင်းကင်မှထိုသို့သောဟစ်အော်ကြွေးကြော်တန်များကြောင့်ဤလူပြည်လောက၌ဘုရားပွင့်တော်မူတော်မူတဲ့ဖျားပွန်တော်မူတော်မူတဲ့ဟူသောလူများအုပ်အုပ်ကြက်ကြက်ပြောဆိုခြင်းသည်ဟူသောဗုဒ္ဓကောလာဟာလနှစ်ပေါင်းတထောင်ကပင်ကြိုတင်၍ဖြစ်နေလေတဲ့ကောလာဟာလ၅ပါးကောလာဟာလ၌ကြိုတင်၍နမိတ်ရှိပြီးအနေဖြင့်အုပ်အုပ်ကြက်ကြက်ဖြစ်ခြင်းကောလာဟာလတို့သည်နံပါတ်၁ကပ္ပကောလာဟာလနံပါတ်၂စကဝတ္တိကောလာဟာလနံပါတ်၃ဗုဒ္ဓကောလာဟာလနံပါတ်၄မင်္ဂလကောလာဟာလနံပါတ်၅မောနီယကောလာဟာလဟူ၍၅မျိုးရှိတယ်။ထို၅မျိုးတို့တွင်ကပ္ပကောလာဟာလကဘာကြီးပြတ်တော်မယ်ဟုအုပ်အုပ်ချက်ချက်ဖြစ်ခြင်းကိုကပ္ပကောလာဟာလဟုခေါ်ဆိုတယ်။ကဘာပြတ်လူနီးသောအခါမပြတ်မီနှစ်ပေါင်းတသိန်းကပင်ကြိုတင်၍ဤကောလာဟာလဖြစ်ပေါ်ပါတယ်။နံပါတ်၄စကဝတ္တိကောလာဟာလလူပြည်လောက၌အရန်ကျုံးငယ်2000နှစ်တကွာကျုံကြီးလေးကျုံလူပြည်တဝန်းလုံးကိုတိမ့်ကျုံအစိုးရသောစကြဝဠာမင်းဖြစ်ပေါ်တော်မူတဲ့ဟုလူအပေါင်းအုပ်ချက်ချက်ဖြစ်ခြင်းကိုစကဝတ္တိကောလာဟာလဟုခေါ်ဆိုပြီးလူပြည်လောက၌စကြဝဠာမင်းမဖြစ်ပေါ်မီနှစ်ပေါင်းတရာကကြိုတင်၍ဤကောလာဟာလသည်ဖြစ်ပေါ်ပါသည်နံပါတ်3ဗုဒ္ဓကောလာဟာလလူပြည်လောက၌ဘုရားပွင့်တော်မူတော်မူဟုလူအပေါင်းတို့အုပ်အုပ်ကြက်ကြက်ဖြစ်ခြင်းကိုဗုဒ္ဓကောလာဟာလဟုခေါ်ဆိုပြီးဘုရားမပွင့်မီနှစ်ပေါင်းတစ်ထောင်ကပင်ကြိုတင်၍ဤကောလာဟာလဖြစ်ပေါ်ပါသည်ဗုဒ္ဓကောလာဟာလမှာ
အစာဦးစွာနတ်ပြည်မှာဖြစ်ပေါ်ပြီးမှလူပြည်လောကမှာဖြစ်ပေါ်ပါတယ်နှစ်ပေါင်း1000မက5000မကနှစ်ပေါင်း1000ခန့်ကြာမြင့်ပြီးမှတတ်တော်ရှိမြတ်စွာဘုရားတို့ဖွင့်တော်မူကြသဖြင့်ဗုဒ္ဓကောလာဟလအတွက်အနှစ်1000ဟူသောစကားကိုဖျားရှင်တိုင်းအတွက်မိတ်ဆွေသောစကားဟုမမှတ်ယူသင်ပါနံပါတ်4မင်္ဂလာကောလာဟလမင်္ဂလာတရားနှင့်ဆက်၍လူအများစုယုံကာနေရာအနှံ့အပြား၌အုပ်အုပ်ကြကြပြောဆိုကြခြင်းကိုမင်္ဂလာကောလာဟလဟု၍ခေါ်ဆိုပါတယ်။ဤကောလာဟလသည်12နှစ်ကြိုတင်၍ဖြစ်ပေါ်ပါတယ်။နံပါတ်5မောနိယကောလာဟလမောနိယအကျင့်ပฏิပတ်နှင့်ဆက်လင်း၍အုပ်အုပ်ကြကြဖြစ်ပေါ်ခြင်းကိုမောနိယကောလာဟလဟု၍ခေါ်ဆိုပြီးဤကောလာဟလသည်9နှစ်ကြိုတင်၍ဖြစ်ပေါ်ပါတယ်။ဖျားလောင်းနတ်သားထံတောင်းပန်ကြခြင်းဗုဒ္ဓကောလာဟလဖျားပွန်တော်မူတော်မီဟူသောအုပ်အုပ်ကြက်ကြက်ပြောဆိုစကားကြားသိရကြကုန်သဖြင့်စကြဝဠာအပေါင်းတိုက်တောင်းလို၌အတိတိနေကြကုန်သောစတုမာရိနတ်မင်းကြီးတကြားနတ်မင်းသူယာမနတ်မင်းတန်တူတိတနတ်မင်းသူနေမိတနတ်မင်းဝတ္တဝရီနတ်မင်းအတိတိတို့သည်၎င်းမဟာဗြဟ္မာကြီးအတိတိတို့သည်၎င်းတခုတည်းသောစัจ java ရာတိုက်၌တပေါင်းနှင့်အတူတကွစီဝေးတိုင်ပင်ကြပြီးသောနတ်တတန်စီကုန်ကန်ဤ၌လူတို့၏ရေအတွက်အဖြစ်ခုနှစ်ရက်မြသာလူတို့သည်ဖြင့်နတ်သက်ကျွေရန်နတ်ပန်းတို့ညှိုးနွမ်းခြင်းနတ်ဝတ်တန်စာတို့ညှိုးနွမ်းခြင်းနတ်တို့၏ဂျန်းကြတို့မှချွေးယိုခြင်းရုပ်အစင်းဖောက်ပြန်ခြင်းမိမိနေရာနတ်ပိမှန်၌မပျော်ပိုက်ခြင်းဟူသောပုပ္ပနမိတ်ငါဘာထင်ရှားဖြစ်ပေါ်နေသောအလောင်းတော်တေတာကေတုနတ္တဤအထံသို့အညီအညို့လာရောက်ကြကလောက်ကြီးရှိခိုးကြလျက်ဤသို့တောင်းပန်စကားလျှောက်ထားကြပါသည်။အိုအလောင်းတော်အရှင်နတ္တအရှင်နတ္တသည်လောကသုံးပါးမှကိုရိုတိုင်းလွမြောက်ကများစွာသောလူနတ်ဗြဟ္မာတို့ကို၎င်းလွမြောက်စီရန်အကျိုးငါတပ်ပိညဉ္ဇဏတော်ကိုသာတောင်းတ၍ထိုသို့သောပါရမီတော်တို့ကိုဖြစ်ကျင့်တော်မူခဲ့ပါသည်။အိုအလောင်းတော်အရှင်နတ္တအချိန်တန်ပါပြီ။အရှင်နတ္တသည်လူပြည်လောကမေတော်ဝမ်းကြတိုင်း၌ဖြစ်တော်မူပြီးလျင်လောကသုံးပါး၌ဖျားစင်စေဖြစ်တော်မူကားနတ်တို့နှင့်တကွသောလူအပေါင်းတို့ကိုတန်တရာမှကယ်တင်၍တေချင်းကင်းရာနိဗ္ဗာန်တရားတော်ကိုဟောကြားသိစေတော်မူပါလောဟုတောင်းပန်လျှောက်ထားလေတော်မူသည်။ကြည်ချင်းငါးပါးကိုကြည်တော်မူခြင်းဤသို့စัจ java ရာပေါင်းတိုက်တောင်းမှတညီတညို့တဲ့စီဝေးတောင်းမှန်ကြသောနတ်ပြမအပေါင်းတို့အားအလောင်းတော်တေတကေတုနတ္တသည်အစောတလျင်ပတိညင်ဝန်ခံချက်ကိုမပီးသေးဘဲရှိရှိသောဖျားလောင်းတော်တို့ကြည်ရှုမြဲဓမ္မတာဖြစ်သည့်နံပါတ်၁ဖျားပွင့်ရာခေအခါကာလကိုကြည်ရှုဆင်ခြင်ခြင်းနံပါတ်၂ဖျားပွင့်ရာကျွန်းကိုကြည်ရှုဆင်ခြင်ခြင်းနံပါတ်၃ဖျားပွင့်ရာအယက်ဒေတာကိုကြည်ရှုဆင်ခြင်းချင်းနံပါတ်၄ပစ္စည်းမဘဝတာဖျားလောင်းတော်တို့ဖြစ်တော်မူရာအမျိုးကိုကြည်ရှုဆင်ခြင်းချင်းနံပါတ်၅ဖျားအလောင်းမေတော်ဤအသက်အရွယ်အပိုင်းခြားကိုကြည်ရှုဆင်ခြင်းချင်းဤသို့ကြည်ချင်းငါးပါးတို့ကိုကြည်တော်မူပါれဖျားပွင့်ရာကာလဤသို့ကြည်ချင်းငါးပါးတွင်ရှေးဦးစွာကာလကိုကြည်ရှုဆင်ခြင်းတော်မူရာလူတို့ဤတတ်တန်းအနှစ်တသိန်းနှံအထက်ကာလသည်မြတ်စွာဘုရားများပွင့်တော်မူရာကာလမဟုတ်သတ္တန်းရှိလုံးတစ်ဖြစ်တရဝါတို့အားပရိတ်တန်နေရခြင်း၊ဥချင်း၊နာချင်း၊သိချင်း၊စည်ရချင်းတို့သည်မတင်ရှားကုန်ထို့ကြောင့်အနှစ်တသိန်းနှံအထက်သတ္တန်းရှိလျားသောကာလသည်မြတ်စွာဘုရားများပွင့်တော်မူရာအခါကာလမဟုတ်လူတို့ဤသတ္တန်းအနှစ်တရာအောက်ဆုပ်ယုပ်တူတောင်းသောကာလသည်လည်းမြတ်စွာဘုရားများပွင့်တော်မူရာအချိန်ကာလမဟုတ်အကြောင်းမှာထိုအနှစ်တရာသတ္တန်ဤအောက်ဖြစ်သောကာလ၌ဖြစ်ပွားကြကုန်သောတရဝါတို့သည်ကိလေသာတရားများပြားထူပြောကြကုန်၏ထိုသို့သောသူတို့အားဟောကြားအပ်သောဘုရားဆုံးမတော်သည်ရှေးလျာကြာမြင့်စွာမတည်တမ်းဘဲသင်မြန်စွာပျောက်ွယ်ကင်းွယ်လျာ၏ထိုကြောင့်လူတို့ဤသတ္တန်အနှစ်တရာအောက်ဆုပ်ယုပ်တူတောင်းသောကာလသည်လည်းမြတ်စွာဘုရားများပွင့်တော်မူကြရာအချိန်ကာလမဟုတ်လူသက်တန်အနှစ်တသိန်းတန်းနှင့်အနှစ်တရာတန်းဤနှစ်တန်းတို့အပါအဝင်ဈာ၌ဖြစ်သောအခါကာလတည်သာလျှင်ဇာတိဇာယာ
မရဏတရားတို့လည်းထင်လွယ်လက္ခဏာရေးသုံးပါတန်တရာဝုမလူမြောက်ခြင်းတရားကိုဟောကြား၍လည်းသိလွယ်တတဝါတို့တန်တန်၌ကိလေသာတည်းမထူပြောလွန်းသဖြင့်ဖော်ပြပါအနှစ်တသိန်းတန်းမှစ၍အောက်အနှစ်သက်တန်းရာတန်းမှစ၍အထက်ဖြစ်သောအသက်တန်းကာလတလင်မြတ်စွာဘုရားတို့ဖွင့်တော်မူရာကာလမီပေ၏ထိုအလောင်းတော်တိတာကေတုနတသည်ဤအခါကားဖျားဖြစ်ရန်လျောက်ကံလျောက်ပတ်လာသောအချိန်ကာလပေတည်းဟုပိုင်းခြားထင်ထင်ဖျားဖြစ်ရန်ကာလကိုထင်ရှားသိမြင်တော်မူပါသည်။နံပါတ်1ထို့နောက်မြတ်စွာဘုရားတို့ပွင့်တော်မူရာကျွန်းကိုကြည့်ရှုဆင်မြင်တော်မူပြန်သောကျွန်းငယ်900စီခြံရန်ရှိသောကျွန်းကြီးလေးကျွန်းအနက်ဇဘူတပြေပင်ပေါက်ရာဖြစ်၍ထိုဇဘူတပြေပင်ဖြစ်မတားခေါ်ဆိုအတော်ဤဇဘူရိတ်ကျွန်းကြီး၌တာလျင်ရှေဘုရားရှင်တို့ပွင့်တော်မူကြမည်ဖြစ်သည်ဟုထင်ရှားထင်ထင်ဖျားပွင့်ရာကျွန်းကိုလည်းထင်ရှားသိမြင်တော်မူလေ၏နံပါတ်3ထို့နောက်ဇဘူရိတ်ကျွန်းမိသည်အကျယ်ဝန်းကြီးမားလှ၏အတိုင်းအရှိပမာဏအားဖြင့်ယူဇနာပေါင်း1000ကျယ်ဝန်း၏ဤမြကျယ်ဝန်းလှသောဇဘူရိတ်ကျွန်းတွင်ရှေဘုရားရှင်တို့သည်ဘဲအရက်ဒေသ၌ပွင့်တော်မူကြသည်ဟုဖျားပွင့်ရာအလေအရက်ဖြစ်သောမစ္စည်းမဒေသကိုရှေဖျားတို့ပွင့်တော်မူရာဒေသဖြစ်သည်ဟု၍ပိုင်းခြားတည်တင်သိမြင်တော်မူ၏နံပါတ်4ထို့နောက်အမျိုးကိုကြည့်ရှုဆင်ခြင်တော်မူပြန်သောရှေရှေဖျားရှင်တို့သည်ဖျားဖြစ်မိပစ္စည်းမဘဝ၌ကုံတယ်မျိုးသူစင်းရဲမျိုးတို့၌ဖြစ်တော်မူကြကုန်လူအပေါင်းတို့ကအူအမြတ်ဟူ၍သမုတ်အပ်သောမင်းမျိုးပုံနာမျိုးတို့၌သာဖြစ်တော်မူကြပါသည်။မင်းမျိုးကိုလူအပေါင်းတို့ကအူအမြတ်ဟူ၍သမုတ်ကြသောခေအခါပစ္စည်းမဘဝသားဖျားလောင်းတို့သည်ထိုအူအမြတ်သမုတ်ကြသောမင်းမျိုး၌ဖြစ်တော်မူကြကုန်၏။ပုံနာမျိုးကိုလူအပေါင်းတို့ကအူအမြတ်ဟူ၍သမုတ်ကြသောအခါပစ္စည်းမဘဝသားဖျားလောင်းတို့သည်ထိုဦးအမြတ်သမုတ်အပ်သောပုံနာမျိုး၌ဖြစ်တော်မူကြကုန်၏ယခုအခါကမြင်းမျိုးကိုလူအပေါင်းတို့ကအူအမြတ်ဟူ၍သမုတ်ကြပြီးထိုမင်းမျိုးတွင်ကပိလဝုနေပြီးတော်ဤအရှင်ဖြစ်သောသုတ်တော်ရဏမင်းကြီးသည်ကဘာဦးအစမဟာတမတမင်းမြတ်မှຫນွယ်ဆက်မပြတ်စင်းသက်လာသောအတံပိဏခတိယရာစာတัจจတာကီဝင်မင်းမျိုးတန့်စင်သောဘယင်းအနွယ်မြတ်ဖြစ်ပေသည်ဤသို့မျိုးယိုးဆက်လွယ်စင်ကြယ်မှုမြတ်သောသုတ်တော်ရဏမင်းကြီးသည်ငါဤခမဲတော်ဖြစ်ပေလိမ့်မည်ဟု၍ဖျားဖြစ်ရာအမျိုးကိုပိုင်းခြားထင်ထင်သိမြင်တော်မူပါသည်နံပါတ်5ထို့နောက်ဖျားမေတော်ကိုကြည့်ရှုစင်ကြင်ပြန်သောဖျားဤမေတော်မိသည်ကလျက်ပေါ်လော်လေခြင်းအလင်းမရှိတည်အရတောက်စားခြင်းအလင်းမရှိဖျားဤမေတော်ဖြစ်ကြောင်းကောင်းမှုပါရမီတော်တို့ကိုကဘာတသိန်းကာလပတ်လုံးဖြည့်ခြင်းခဲ့ပြီးသူဖြစ်ရ၏ဖျားမေတော်ဖြစ်ရမည်ဘဝကိုရရှိဖွားမြင်ခဲ့သည်မှာအစပြု၍ငါးပါးတိလကိုတယံတခါမြမကြူမပေါက်စေဘဲအမြဲလုံးကြုံစွာစောင့်ရှောက်ထိန်းသိမ်းခဲ့တော်သူဖြစ်ရ၏သုတ္တရဏမင်းကြီးဤမိဖုရားဖြစ်သောသီရိမဟာမာယာဒေဝီသည်ဤဆိုအပ်ပြီးသောကျေးဇူးကုံအင်္ဂါအပေါင်းတို့နှင့်ပြည့်စုံပေပြီးသီရိမဟာမာယာဒေဝီမိဖုရားသည်ငါဤမေတော်ဖြစ်ပေလိမ့်မည်ဟုထိုမေတော်ဖြစ်ထိုက်သည့်သီရိမဟာမာယာဒေဝီ၏အသက်အကျွင်းကမိများရှိသည်နည်းဟုဆက်၍ဆင်ခြင်ပြန်သောဆယ်လနှစ်ခုနှစ်ရက်သာလျှင်မေတော်၏အသက်အကျွင်းရှိတော်ကြောင်းကောင်းစွာတင်တင်သိမြင်တော်မူပါသည်ဤသို့ကြည်ချင်းငါးပါးတို့ကိုပိုင်းခြားစင်ခြင်းကြည့်ရှုတော်မူပြီးနောက်တထောင်သောစัจ java ရာတိုက်မှလာရောက်သောနတ်ပြမအပေါင်းတို့အားပရိညင်ဝန်ခံချက်ပေးတော်မူ၍ထိုနတ်ပြမအပေါင်းတို့ကိုပြန်လည်ဖယ်ခွာခွင့်ပြုပြီးလျှင်ဒုတိယနတ်အပေါင်းတို့ချမ်းရလျက်ထိုဒုတိယနတ်ပြည်၌ရှိသောနန္ဒာဝန်ဥယျင်တော်သို့ဝင်တော်မူလေ၏ဤနန္ဒာဝန်ဥယျင်တော်မိသည်ကဝင်ရောက်လာကုန်သောနတ်တို့အားပျော်ပါနှစ်သက်စီသောကြောင့်နန္ဒာဝန်ဥယျင်ဟူ၍ခေါ်ပေါ်သမုတ်အပ်သည်အလောင်းတော်
ตีตาคีตูนาตาทีโทอุยโนโตวินลีโตอดูดกว่าชัยยันไล่ปาจาโตตูตีตาปงตานาตานาตมีโตกาอลาวโนนาตาโกอาเชนาตาทีอินเนปีมาสุดีโตกามุกุโตโตอีลายาตุกดีปงบวาโตตัวยาวโตมุบาลอหูเปียวโซจากงเยเชกาปิวบุโตกามุกุโตกันโลโกอพันพันจันทร์ด้วยอามิสิจากงเลีย ลาวโนนาตาโกเวียจากาโทนันดาวงอุยโนอัตวินาเลเลจากงอีโทโตเชกามุกุโตกันโลโกอพันพันจันทร์ด้วยอามิยันไตดงจาโตนาปองโตเชยันเลเยนันดาวงอุยโนอัตวินาเลเลโดมูเซนพยาลาวโนตีตาเกตุนาตาอีสุติยันเชิงกาลาเซียวลาเกลิติโทโตลาวโนนาตาอีสุดเจียนยาวโตเชิงกาลาไน ตีริมหามายาเทวีดีเลกาปิลาวบีตุโรนามิจิอีอากามหิตีมีปิยาคังจีอพีอลุงจีเจโตทีนันซีเซงโกคันซาซานิโรมุยาอจเวโรอาพีเมสิมาวยาหูขอโตดูดิยาอจเวโรอีเตติยาโกทาตาตงกุมยาอัตปันโตยาเซพเชลิตีทูอากากาดูโรอิตาดามาเตยาดังกาลาพี ตีริมหามายาเทวีอิตาโดดีงาเซงาเนลีลาคันชิโตอาคาพิเลดีดุริยาอเวนัยปริตันเนจุยาเจนอาเจ้ามาปัทมาอเวนัยตีเนเซตระวารุอีโกอัตตาโพนัยสานาราคะตนาเพียงทันทัตตาอาจิเมียพิตีทูเจ้าเป็นทูปัทมาอเวนัยโกวงปริตันเนสวกัลลาโตมิมาโดดี มิมิโดอีโกงโกอันนี้เก่งเอามาสร้างชาวนายจ่ามันเท่งได้นายจ่ากงดีตาญาลาอีทูเจ้าทูไม่มาดูอีโกงดีเลยโชกาอันนามยาบยาทูเบียวอีมิสิมาวยาหูขอสุดโตดูดียาอเวตัดได้อีต้องมองจะปงเพียโตเลยอปัญชากูต้องไม่ไปเมียนเวจันนับไปวูลงกาตัดียาปัญโตยาวชิโตอาคาเรมูกาทูไม่มาดูอี กับปัตยาโคกุนเตียแต่วันใดที่ตั้งเสียงเสียงใจทูเสียงใจตัววันใดในพิยาโตต่างกันดูดีอนาโยกาเกิดเสียงจากองอีเป็นสิมาปวัตตาพิยาลาวโดอีไม่รู้มีดีปัทมาอายุนายสิ่งชนะกูขันใจอยู่มิสิมาอายุอีเดียร์อภัยนายลาวโนตากูความยิ่งบีเลียนสุดียามีธรรมดาเพื่อที่ ตีริมหามายาเทวีมีพยากรณ์จีอีอาจารย์งาเซงานเนลีลาขันชิโตทูเนมหาตะกรีชาวสกุลนักวาสุลาสังกุยันนิมากับปิลาวูเนบิโรนายอาเซนลาอาพีสิ่งเชื่อมปามีพิโตนักขับวัตถุเป็นจงใจอยู่ปีตูปีตาลูอปังดูดีป่วยกังตะคูอาทิตย์มาพิวอยู่ตุเทงาจุยจัวจากงเลียทูนักขับวัตถุเป็นกูพิโยชินสวา กษัตริย์เจ้าอีมีพระจิตรีเลยทูวาจุลาจังกุยันนิมาสายเวสลียันนิอธิชาวยาดันได้ตีเอเยตัสซาจิมาลูกินโตเป็นนันตาอคูอัตโตเป็นสิงหลิงจันโมมันจัสซาสิงจินดูเนปิจงโตทูนักขับวัตถุเป็นกูพิจารณาการจารมุอีทูวาจุลาจังกุยันนิมาคนเยี่ยมยอดพิจโตวาจุลาบินิตุยาโตอาคา ตีริมหามายาเทวีดีนันนาโซโซกาเป็นนันตาอยู่มูชูบิโตเลดินโตอัตบยาอุซารุโกส่วนอยู่จิมยาโตลูโรโกเปลูโรมูบิลิเงอลงส่งโตสินดังซารุเจสิงเลเยกามอนโตนันนาปวยโตจากุแต่เห็นต้องสังบีนาวเอ็งอาเชปาชิโตอุบุติลากุเสียเทวีลาเยติทังคันยูซาติ ลาปัสวาตซาเซนโตเจตีไตคันโตจวัชิกาเจตีเยชิโตเนียทันไนเอ็งอาเชปาชิโตอุโบนัลลงเจนตงสันนิโรมูเลเดโทโตอุโบนัลลงเจนตงสันนิเลเยโทลาบินเนียอีนาวไปเปซิมาเนียงเวเจตีเยชิโตเนียทันไนเลียงเซอิปโยโตอาคาตีริมหามายาเทวีมิปยาดี พยาลาวโดปริตันีเดลามีอาจารย์เชฟยีนนัมเบย์พิจิตรีอีเอ็มกูมีมาดอมูลีเดมีมาดอมูบงกาสตูมหาเรนนัมเบย์จีเลวารุดี
ိဆက်ဆရာနေရာနှင့်တကွတိရိမဟာမာယာဒေဝီကိုပင့်ချီဓမ္မကုံကြ၍ဟိမဝန္တာအနောက်တအိုင်သို့ဆောင်ခြင်းခဲ့ကြကုန်၏ယူဇနာ60ရှိသောစန္ဒံမြင်းတီလာကြောက်ဖြာပင်ဝဲခုနှစ်ယူဇနာရှိသောအင်ဂျင်ပင်ကြီးဤအောက်၌ထားကြကုန်၏ထို့နောက်ထိုစတုမဟာရေနတ်မင်းကြီးတို့ဤနတ်ဘိပြများများဖြစ်ကြသောနတ်သမီးတို့သည်လာရောက်ကြကုန်၍တိရိမဟာမာယာဒေဝီအားအနေတက်အိုင်သို့ယူဆောင်ကြပြန်၍အညစ်အကြေးတို့ကိုပျောက်ပယ်ရန်အကျိုးငါရေချိုး၍ပေးကြကုန်၏နတ်ဝတ်ထဲတို့ကိုဝတ်ဆင်၍ပေးကြကုန်၏နတ်နန္တာတို့ကိုလိမ့်ချံပေးကြကုန်၏နတ်ပန်းတို့ကိုစင်မြန်းပန်ဆင်ပေးကြကုန်၏ထို့နောက်တဖန်အနောက်တက်အိုင်မှမနီမဝေသောအရက်၌တည်ရှိသည့်ငွေတောင်ကြီး၏အတွင်ရွှေပိမှန်တိုက်ခန်းဝဲအရှိရတုဥကောင်းပြု၍တိရိမဟာမာယာဒေဝီမိဖုရားကြီးကိုအိတ်ဆက်စေကြကုန်၏အိတ်ဆက်တော်မူ၍မေတော်မာယာဒေဝီမိဖုရားအိပ်ပျော်သောအခါမြတ်သောစင်ပြူတော်သည်မေတော်မာယာဒေဝီအိတ်ဆက်ရာရွှေပိမှန်ရှိသည့်ငွေတောင်မနီမဝေအရက်၌တည်သောရွှေတောင်ဝယ်လှည့်လည်ကြစားခဲ့ပြီးလျှင်ထိုရွှေတောင်မှဆင်းသက်ခဲ့၍ရွှေပိမှန်ရှိရာငွေတောင်သို့တက်လာပြီးသောရွှေပိမှန်အတွင်ဝင်ရောက်ကာမာယာဒေဝီမိဖုရားကိုလက်ရာရေးလှည့်ပတ်ပြီးမှမိဖုရား၏လက်ရာနာပါးကိုခွဲပေါက်ဖွင့်လှက်လျက်ဝင်တိုက်တော်အတွင်သို့ဝင်လာလေသည်ဟုမြန်ပတ်တော်မူလေသည်ယနေ့ကျွန်တော်တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like and subscribe လေးတွေလုပ်ပေးပြီးနောက်တာဗဟုသုတရကြာဗီဒီယိုလေးတွေတင်နိုင်သင့်နိုင်ဖို့ဘေးက notify bell လေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါရစေကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်